ဆန္ဒရိတ်ခါပြည်တယ်မှုနဲ့ကြုံတွေ့နေရတဲ့မြောက်ကိုရီးယားကိုကူညီတဲ့အနေနဲ့ကမ္ဘာဆန္ဒရိတ်ခါအစည်းအဝေးကနေတစဉ်စံတန်းချိန်5000ပေးဖို့သွားမယ်လို့တောင်ကိုရီးယားဘက်ကဇွန်လ19ရက်နေ့မှာကြေညာခဲ့ပါတယ်။မြောက်ကိုရီးယားပြည်သူတွေဒုက္ခတွေ့နေရကိုအစိုးရအနေနဲ့မသိကျင်အောင်မဆောင်နိုင်ဘူးလို့တောင်ကိုရီးယားရဲ့ပေါင်းစည်းရေးဝန်ကြီးဌာနကဆိုပါတယ်။အခုတချီထောက်ပံ့မှုရဲ့ရလဒ်တွေကိုတုံ့တက်ပြီးနောက်ပိုင်းမှာဆန္ဒရိတ်ခါထောက်ပံ့မှုတွေထက်လွှတ်ရမယ့်အချိန်နဲ့ပမာဏကိုဆုံးဖြတ်သွားမယ်လို့လည်းဇွန်လ19ရက်နေ့ကသတင်းစာရှင်းလင်းပွဲမှာပေါင်းစည်းရေးဝန်ကြီးကင်ယွန်းချေကပြောပါတယ်ထောက်ပံ့မှုတွေပေးဝေဖို့တော့ကမ္ဘာစားနပ်ရိက္ခအစီအစဉ်မှတာဝန်ရှိသူတွေနဲ့မြောက်ကိုရီးယားတာဝန်ရှိသူတွေဆွေးနွေးကြမှာဖြစ်ပါတယ်ဒါဟာ2010ခုနှစ်နောက်ပိုင်းမြောက်ကိုရီးယားနိုင်ငံကိုတောင်ကိုရီးယားဘက်ကပထမဆုံးအကြိမ်စားနပ်ရိက္ခထောက်ပံ့မှုလေးဖြစ်ပါတယ်2010ခုနှစ်တုန်းကတော့စံတန်ချိန်5000ထောက်ပံ့ပေးခဲ့တာဖြစ်တယ်လို့သိရပါတယ်မြောက်ကိုရီးယားရဲ့နိုင်ငံပိုင်မီဒီယာရဲ့မေလမှာကြေညာချက်အရမြောက်ကိုရီးယားဟာ1918ခုနှစ်ကတည်းကအဆိုးရွားဆုံးမိုးကောင်ရေရှားပါးမှုနဲ့ကြုံတွေ့နေရပြီးကုလသမဂ္ဂအဖွဲ့အစည်းတွေဖြစ်တဲ့စားနပ်ရိက္ခနဲ့စိုက်ပျိုးရေးအဖွဲ့ FAO နဲ့ကမ္ဘာစားနပ်ရိက္ခအစည်းအဝေး WFP တို့မေလကပူးတွဲထုတ်ပြန်တဲ့စီရင်ခံစာထဲမှာမြောက်ကိုရီးယားရဲ့လူဦးရေ40ရာခိုင်နှုန်းဖြစ်တဲ့ပြည်သူ 10.1 တန်လောက်ဟာစားနပ်ရိက္ခရှားပါးနေပြီးထောက်ပံ့မှုမရရင်ချိန်နေပုံမှုဆိုးရွားနိုင်တယ်လို့ဖော်ပြခဲ့ပါတယ်